ကျွန်တော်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 
ကိုကြီးကြာကုန်းနေမှာကိုယ်လည်းလောလောချာမှာလူရ။အရှင်မ။ကုန်းစင်းနော်လည်းရှာပြလိုက်ပါရမယ်။ကုန်းစင်းနော်လည်းအရင်နော်လည်းပေါ့။လက်ပတ်တုပ်တပွဲ50လောက်ပါ။တရားလာ။မင်းရဲ့ငွေပေါင်းမှုလည်းရှင်းနေတော့လိမ့်မယ်ထင်တယ်။